တက္ကသိုလ်ဝန်ဆောင်မှုဘွဲ့မှာအမှားယွင်းကိအောင်ကျင်းပနိုင်ဖို့အောက်မြင်မာပြည်အတွက်ကြီးကြပ်ရေးမှုကိုရာကျော်ကိုတင်နေပို့ချပေးနေပါတယ်စုစုတွေကပေးပို့ထားပါတယ်ရှင် မက်လာဒုတိယပတ်မှာစတင်ကျင်းပမယ့်တက္ကသိုလ်ဝန်ဆောင်မှုမှာအောက်မြင်မာပြည်အစဉ်စာစစ်ဌာနအသီးသီးအတွက်တာဝန်ထမ်းဆောင်မဲ့ကြီးကြပ်ရေးမှုတွေကို ဇန်နဝါရီလ10ရက်နေ့မှာစတင်ကရန်ကုန်မြို့အတ္တကလေးအလုံမှာတင်တန်းပို့ချနေပါတယ်တက္ကသိုလ်ဝန်ဆောင်မှုဘွဲကြီးကိုတနင်္ဂနွေလုံးမှာရှိတဲ့စာစစ်ဌာနအသီးသီးမှာတာဝန်ထမ်းဆောင်မဲ့ဆရာကြီးဆရာမကြီးတွေအတွက်ဟိုပါဘောနော်အန်ရကင်းကင်းအမားယွင်းအနေဆုံးနဲ့နောက်အေးအေးချမ်းချမ်းနဲ့ကြောင်းကြောင်းသားတွေလည်းဖြည့်ဆို့ပြီးတော့အောင်းမြင်မြင်နဲ့နိုင်ငံတော်အဆင့်ဆောင်ဘွဲကြီးကို
ွားခဲ့ရခြင်းဖြစ်ပါတယ်။ကြည်ကြဲမှုတွေတင်နန်းပို့ချမှုမှာတော့တက္ကသိုလ်ဝန်ဆောင်ဝဲစစ်ဆေးနေခြင်းအတွင်းအမားရွေးမရှိအောင်စစ်ဆေးဖို့နဲ့အဖြေတော်ကိုတက္ကသိုလ်အသီးသီးကိုစနစ်တကျနဲ့ပေးပို့ဖို့အပိုင်းတွေကိုရှင်းလင်းပို့ချပေးတာဖြစ်ပါတယ်။တင်နန်းပို့ချချက်တွေရဲ့ဆရာကြီးများရဲ့အကုန်လုံးအစင်းစင်ညွှန်ကြားချက်တွေကိုနားနဲ့တိုက်ရိုက်နားဆင်ရတဲ့အတွက်ကြောင့်မို့ပို့ပြီးတော့အဆင်ပြေပါတယ်။တင်နန်းကပို့ချတဲ့အချက်အလက်တွေကိုထိထိမိမိနဲ့ပြန်လည်အသုံးချမယ်ဆိုလို့ရှိရင်အောင်မြင်တဲ့စာမေးပွဲကိုကျင်းပနိုင်မှာဖြစ်ပါတယ်။ဒီမှာရှင်းပြလိုက်တဲ့အခါကျတော့တွေ့ကြုံလည်းအများကြီးရပါတော့နော်။ကိုကြည့်ကြတဲ့စာစစ်ဌာနရောက်တဲ့အခါကျရင်လည်းဘယ်လိုဘောအလုံးကိုပြေလည်အောင်ဖြည့်ရှင်းဖို့အတွက်ကိုကိုတွေ့ကတော့ဖွင့်ရရပါတော့ဗောလေ။ကြည်ကြဲမှုတင်နန်းပို့ချမှုကိုရန်ကုန်နေပြည်တော်နဲ့မန္တလေးတိုင်းတို့မှာလှုပ်ဆောင်လာဖြစ်ပြီးတနိုင်ငံလုံးအဆင့်ကြည်ကြဲမှု2000ကျော်ကိုတင်ဒန်းပို့ချခဲ့တာပါဒီထဲမှာတော့အောက်မြန်မာပြည်ကိုနောက်ဆုံးအနေနဲ့တင်ဒန်းပေးတာဖြစ်ပါတယ်တနိုင်ငံလုံးအဆင့်တက္ကသိုလ်ဝန်ဆောင်ဘွဲကိုမက်စလာ6ရက်နေ့မှ18ရက်နေ့အထိကျင်းပမှာဖြစ်ပါတယ်ယခုနေ့ကျင်းပမယ့်တက္ကသိုလ်ဝန်ဆောင်ဘွဲမှာနိုင်ငံခြားစာစစ်ဌာန18ခုအပါအဝင်စာစစ်ဌာန1500ကျော်ရှိပြီးစာဝေးဖြည့်ဆို့ဖို့အမည်စရင်းတွင်တင်သူဦးရေ9,800ကျော်ရှိလို့မြန်မာနိုင်ငံစာစစ်ဦးစီးဌာနမှသိရပါတယ်ကျွန်မစုစုသွေးပါ